ဆော်ရီမြရဲ့အသံ channel ကိုအားပေးကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဘရာလောကဇလန်းလေးတွေကိုတင်ဆက်ပေးရမယ့်အချိန်ကိုရောက်ရှိလာခဲ့ပါပြီခင်ဗျာ။ဒီကနေ့ညမှာတော့စာရေးဆရာတက်တာကျော်စွာရဲ့ကျောင်းမဖွေရကောင်းမယ့်ဘရာလောကဇလန်းလေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာ။ဟုတ်ကဲ့ဇလန်းလေးနာမည်ကတော့စာချောင်းရုပ်တစီ။ဟုတ်ကဲ့ပါခင်ဗျာဇလန်းလေးကိုမတင်ဆက်ခင်မှာကျွန်တော်ရဲ့ channel လေးကို subscribe လုပ်ခဲ့ပြီးတင်ဆက်သမျှအားလုံးသိရှိနိုင်အောင်လေ။ဘေကခေါင်းလေးကိုနှိပ်ခဲ့ပြီးအားပေးခဲ့ကြပါအောင်ခင်ဗျာ။ဟုတ်ကဲ့ဇလန်းလေးကဒီလိုဗျာ။ရုတ်တရက်မိုးစင်နားထဲမှာခေါ်တဲ့တစ်ခုပြီးပြီးတတ်တတ်ကြားလိုက်ရပါတယ်။ထူးခြားနေရကအဲ့အတန်ကြားကြချင်းပါပဲ။သူမတစ်ခုလုံးစက်သိမ်းမွေးညင်းတွေထားသွားခဲ့ရခြင်းဖြစ်ပါတယ်။ပုံမှန်အဖြစ်ဆိုရင်ဆီမစာတင်နေတော့ကိုမိုးစင်ဘေကူမှအာယုံဆိုင်လိမ့်မရှိ။သူမကအတန်ထဲမှာစာအတော်ဆုံးကျောင်းသူမဟုတ်ပါလား။အခုတော့ဘာကြောင့်လဲမသိအဲ့ဒီအတန်ကြားလိုက်ချင်းပါပဲသူမအာယုံမဆိုင်ဘဲမနေနိုင်တော့စိတ်ပြည့်လွင်သွားရပါတော့တယ်မိုးစိန်သမီးရေဟောနောက်ထပ်တစ်ကြိမ်ကြားပြင်ပြီမိုးစိန်ရှင်မတ်တွေတတိယနေ့တို့လို့အခုမြင်သွားရတယ်ဘေဘီဟိုဒီဒီဝေဝဲကြည့်လိုက်တယ်တခြားကျောင်းသားကျောင်းသူအားလုံးကတော့ဆီယမစာတင်နာကိုသာဂယူးဆိုင်နားထောင်နေကြပါတယ်ပြီးတော့သူတို့ကိုကြည့်ရတာမှာဒီအတန်ကိုသူမလို့ကြားဖို့မရှိချင်းပါမိုးစိန်ဒီတစ်ချိန်မှာတော့မိုးစင်ဒီအတန်ပိုင်ရှင်ကိုမှတ်မိသွားခဲ့ပါတော့တယ်။ဒါဦးလေးရဲ့အတန်ပဲ။ဒါပေမဲ့ဦးလေးကဒီမှမမဟုတ်တာ။ဒါပေမဲ့ငါကြားလိုက်တာကလည်းဦးလေးအတန်မှာဦးလေးအတန်အစ်ပါလေ။ဒါပေမဲ့ကြားနေကြနဲ့ခြားနားစွာပဲဦးလေးရဲ့အတန်ကတုံရင်လိုက်လဲလို့နေပါတယ်။အားရင်မရှိတယ်လို့လို့အဝေးကြီးမှာလမ်းခေါ်နေရတယ်လို့လို့တမျိုးကြီးပါပဲ။အဲ့ဒီအတန်ကြားရတာကပဲစိတ်ထဲဝေဒနာတစ်ခုကူးဆက်ခံစားသွားရတယ်လို့ရင်တုံဘန်းတို့ရှီလုံးလာပါတယ်ဒီတစ်ချိန်မှာတော့မိုးစံဘလုံးမမနေနိုင်တော့အနောက်ဘက်ကိုတိတိတသာလက်ပြီးတော့အတန်ထွက်ပေါ်ရာကိုရှာမိပါတယ်ဦးလီမြကြောက်ရွံ့လာသလားတွင်မိပြီမဲ့လည်းမဖြစ်နိုင်မဲ့သိပါတယ်သူမဦးလီကသူနေထိုင်ရာမြို့ကလေးမှာဘယ်တော့မှခွာသူမဟုတ်တာပါပဲဒီတခါပေါ်ပေါ်တည်တည်ရှောက်ရှာမိတာဆိုတော့အခြားသူတွေကလည်းအာယုံပြုမိလာကြတယ်အနားမှာထိုင်နေတဲ့တငယ်ချင်းယူနေကလက်တူပြီးမေးပါတယ်ဘာဖြစ်လို့လဲဟင်မိုးစံနေအတန်တန်ကိုမကြားဘူးလားဟင်။ဘာလဲ။ဘာတန်ကြားမှာလဲ။ဆီမစာတင်နေရပဲ။ငါတော့ကြားတယ်။နေဘာကြားလို့လဲဟင်။ယူနယ်ကအင်မတန်ဆက်စုတဲ့ကောင်မလေးဖြစ်ပါတယ်။တစုံတစကျုံလိုက်တာနဲ့မရက်နိုင်တော့။သူမကအတင်းမေးနေကြောင်းဆီမမှသူတို့ကိုလန့်တတိပြုမိသွားခဲ့ပါတယ်။ဟဲ့ဟိုနေရ။ဘာကြီးတွတ်တွတ်ထိုးနေကြလဲ။ဆီမစာတင်နေရကောင်းကောင်းလိုက်နာမထောင်။ဟုတ်လား။မတည့်ရစံမိုးစံတို့နှစ်ယောက်သားလက်ကလေးတွေပိုက်ပြီးတော့မတက်ထရရနေကြပါတယ်။မဟုတ်ဘူးဆီယမမိုးစံအတန်ကြားရဆိုလို့ပါ။ယူနယ်ကဦးအောင်ဖြေးပါတယ်။ဟဲ့ဘာတန်ကြားလို့ရော။ဆီယမမေးပြီမဲ့မိုးစံဖြေးရခက်နေပါတယ်။သူမကြားရတော့တကယ်ကိုနားနဲ့ဆက်ဆက်ကြားလိုက်ရချင်းပါ။ဒါပေမဲ့ဘလို့ဖြိုးပြရမယ်မသိ။တန်းတန်းလုံးရဲ့ဝိုင်းကြည့်နေတဲ့မျက်လုံးတွေအောက်မှာမိုးစံအဖြေးရခက်နေခဲ့ပါတယ်။ပြီးတော့သူတို့အားလုံးမှသူမကြားတယ်လို့ကြားဖို့မရတာကြောင့်လေ။မိုးစံအဖိုးဘာပြောရမလဲမသိဖြစ်နေချင်းပါမဟုတ်ပါဘူးဆီယမဟိုတတိငုံကဖြစ်နေရင်ကမိုးစံချွေးသီးချွေးပေါက်တွေကျလာခဲ့ပါတယ်ခုနအတန်ကြီးကျလို့ရင်းတုံမပြေသေးရကြတယ်ခတ်လိုက်တာနော်ဟဲ့ဘာရီတတိငုံကဖြစ်နေရလဲငါမင်းနေလေဘာကြားလိုက်တာလဲလို့မြင်မြင်ဖြေစင်ဆီယမကစိတ်မရှိတော့ဟဲ့အတန်မမာနဲ့ဩပါတယ်မိုးစံမှာဒီလိုတခါမှအဆူမခံရဘူးတာမို့ရှက်တာရောကြောက်တာရောနဲ့မြည်ဝဲလာမိတော့တယ်ဟုတ်ကဲ့ပါဆီယမဟိုသမီးကြက်လိုက်တာကဒါပေမဲ့မိုးစံစကားကိုအစုံမတက်လိုက်ရပါဘူးရုတ်တရက်သူမတို့စာတင်ကျန်းစီရှောက်လာတဲ့ခြေတန်တဲ့အတူမိုးစံရေဆရာကြီးယုံခဲ့စီခဏလိုက်ခဲ့ပါကျောင်းစီကြီးကလာခေါ်လိုက်တာကြောင့်ဖြစ်ပါတယ်အင်္ဂါမြန်လာခေါ်ပြီလားဆရာကြီးယုံခံကိုမျောလင်းချက်နဲ့သူမအပြေးတစ်ပိုင်းသွားမိခဲ့ပါတယ်ခုသူမတက်နေရကနွေရည်အစိုးရကျောင်းပိတ်ရက်မှာဖွင့်တဲ့ Private School ခေါ်ပုဂလိကကျူရှင်ကျောင်းဖြစ်ပါတယ်။သူမမိဘတွေအလုပ်တာဝန်နဲ့နိုင်ငံခြားထွက်သွားကြတော့ဒီကျောင်းမှာကျောင်းရင်ကျောင်းစားသဘောပို့ထားခဲ့ကြတယ်။ဂျန်နဲ့အဖိုးတွေအဖွားတွေနဲ့ဦးလေးတွေကတော့နေမျိုးကလေးမှာဒီကျောင်းကຫນွေ3လလုံးဖွင့်ပေးမယ်လေ။သူမကိုတလတာတက်စီပြီးတော့လာခေါ်မယ်လို့အဖိုးအဖွားတွေကကတိပြုထားခဲ့ကြတယ်။အခုသူတို့လာခေါ်တာပဲဖြစ်မယ်။အဲ့ဒီအချိန်မှာပဲခုနကကြားလိုက်ရတဲ့အတန်အကြောင်းတတိယလိုက်မိရကြောင်းသူမကိုလာခေါ်သူမဦးလေးများဖြစ်နေမလားလို့ထင်လိုက်မိပါသေးတယ်။ဒါပေမဲ့ဦးလေးကခြေတော့တိတ်မတန်သူမို့နေမျိုးကလေးကခွာသူမဟုတ်ပါဘူး။ရုံးခန်းနဲ့ရောက်တဲ့အခါမှာမိုးစံတယောက်စီမိုးသွားပါတော့တယ်။ရုံးခန်းထဲမှာသူမနဲ့ပတ်သက်တဲ့ဘယ်သူမှရှိမနေခဲ့ပါဘူး။
စီယာကြီးရဲ့အထင်းမှတီးတဲ့ဂါရန်တာရဲ့အခန်းကလေးထဲမှာရှိနေပါတယ်။အဲ့ဒီနေရာရဲ့အပြင်စပွဲတစ်လုံးပေါ်မှာတဖြောင်းဖြောင်းလက်နှိပ်ဆက်ရိုက်နေတဲ့အန်တီတီဟာသမီးကိုခေါ်ရဲဆိုလို့လက်နှိပ်ဆက်ရိုက်နေတဲ့အန်တီကမော့ကြည့်ပြီးစဝေးစဝါဖြစ်နေတယ်လို့ရှိပါတယ်။အေးဟုတ်တယ်လေဖုန်းလာလို့ခေါ်တော့ခွေဟိုမှာသွားကန်လိုက်လေမိုးစံတော့ကလိုက်လာတဲ့ကျောင်းစီကြီးကဝင်ပြောလိုက်ခြင်းဖြစ်ပါတယ်။သူပြောလိမ့်မှာပဲအခန်းထောက်မှာရှိတဲ့တယ်လီဖုန်းထားရနေရမှာဖုန်းခွက်လေးကိုဖုန်းအိမ်မှာခွာပြီးတော့ဖေးချာတာကိုတွေ့ရပါတယ်။ဟယ်လိုမိုးစံပြောနေပါတယ်။ဖုန်းခွက်ကိုမပြီးပြောလိုက်စင်ပါပဲ။တပတ်မှလှိုက်လေးတဲ့အတန်ကိုကြားရတယ်။အဖွားပြောနေရပါသမီးလေး။ဟာအဖွားသမီးကိုလာခေါ်ပြီလားယင်။သမီးကမျောနေတာအဖွားရဲ့။အဲ့ဒါပြောမလို့သမီးလေးရဲ့အဖွားတို့သမီးကိုလာမခေါ်နိုင်တော့ဘူးကွယ်။အဖွားအတန်မှာတမျိုးဖြစ်နေတယ်လို့ပဲလို့သူမထင်မိပါသေးတယ်။ဒါပေမဲ့သိတ်ခီယူမထားမိ။ဟမ်ဘာဖြစ်လို့လဲအဖွားရဲ့။အဖွားကရုတ်တရက်ဘာမှပြဲမဖြစ်။တပြင်းချတန်လို့လို့သာကြားလိုက်ရပါတယ်။မိုးစံပါသာဆက်ပြောမိတယ်။သမီးကလည်းခုနကတော့ဦးလေးအတန်ကိုကြားလိုက်ရသေးတယ်။ဒါကြောင့်ဦးလေးမြသမီးကိုလာခေါ်မလားလို့တွေးနေတာ။ဒါပေမဲ့မဖြစ်နိုင်ပါဘူးနော်။ဦးလေးကမျိုးကခေါ်ရမှာမဟုတ်တာ။ခေါ်ချင်းခေါ်ရင်ဖူဖူပဲမိုးစံစကားမှာအဆုံးမတန်နိုင်လိုက်ပါဦးအဖေါ်မှာငါကစိတ်ထင်းထားတယ်လို့ရှိရမှာစိုးနေကြေးခွဲထားတဲ့အတန်ချင်းနဲ့သမီးဦးလေးမရှိတော့ဘူးမိုးစံရဲ့ဆုံးပြီကွယ်ပြောပြောဆိုဆိုရှိုက်ကငိုပါတော့တယ်မိုးစံမှာအင်အားလေးတဲ့ထိတ်လန့်တကြီးလေးဖြစ်ပြီးဘာပြောလို့ဘာလုပ်ရမယ်မသိအဖေါ်ရဲ့ငိုရှိုက်တန်တွေကိုဖုန်းထဲမှာကြေးခွဲဝဲကြားနေရဆဲမှာပဲမင်းကလည်းကွာကလေးကိုဘာလို့ကြိုပြောလိုက်ရလဲစရိအတန်နဲ့အတူဖုန်းကွက်ကိုဖူဖူကဆွဲယူသွားရင်တိလိုက်ရပါတယ်။မိုးစံရေဖူဖူပါဖူဖူဦးကဟမ်ဟုတ်တယ်ငါမကြီးရဲ့ဒီလိုပဲယာထဲမှာလဲချဆုံးသွားတာပဲကွယ်သူ့ခံကိုလို့နေမှာပေါ့ကွယ်ဘလို့ဖြစ်တာလဲဟင်ရုတ်တရက်ကြီးဒီလိုပါပဲငါမကြီးရဲ့ဖူဖူကဒီရောက်မှပြောမလို့ဟာနေဘွားစိတ်မထင်းနေတာကြောင့်ငါမကြီးတီသွားရပြီအရင်လဲဝမ်းနဲ့မတော်နဲ့နော်ငါမကြီးလူဆိုတာဒီလိုပဲကွယ်မွေးလာကလေးကဒိုအားတုံးကတီဖို့ပြောင်းထမ်းပြီးသားပဲကွယ်ဦးကအကောင်းကြီးပါဘလို့ဖြစ်ပြီမူးလေရနဲ့တူပါရဲ့ကွယ်ယာတော်ထဲမှာလုံရင်းဖြစ်တာဘိုးဘိုးတို့လည်းမသိလိုက်ကြဘူးကွယ်ဒူကန်ဆုတို့ကမတော်တဆလဲကြတော့ရင်နေရာကညောင်းမော်တက်တက်ဖြစ်နေတာပေါ့အချိန်တန်လို့အိမ်ပြန်မလာတော့မှလိုက်ရှာကြတော့တွေ့ရတာအသက်မရှိတော့ဘူးသမီးရဲ့မိုးဆန်မှာစိတ်မထိန်နိုင်စွာပဲမျက်ရည်တွေစီးကြလာပါတော့တယ်ဖူဖူကသူမငိုတာကိုစောင့်ဆိုင်နေရတဲ့အထင်ကြအထင်စိတ်နေပြီးမှကဲကဲတိတ်ပါတော့သမီးရေအခုဖုန်းဆက်တာကအဖိုးတို့စီသမီးလာဖို့ကိစ္စပြောမလို့ဟုတ်ကဲ့အဖိုးကိုเจ้าမရဲ့အတွက်သမီးလာရင်သမီးတငယ်ချင်းလေးပါအလဲလိုက်ဖို့ဆိုဟုတ်တယ်အဖိုးယူနယ်ဆိုတဲ့တငယ်ချင်းကသူ့ပါလိုက်မယ်လို့ပြောထားတယ်ဒါပေမဲ့အခုအတိုင်းဆိုသူ့မခေါ်တော့ပါဘူးအိုးမဟုတ်တာခေါ်ခဲ့လေကွသမီးကိုအဖိုးတို့စီပူပန်တော့ကြရင်နဲ့မလာစီချင်ပါဦးကွယ်ပြောပြောရှိရှိကလေးသာလာခဲ့ပါသမီးအားလုံးကိုမေးပြီးတော့သာလာခဲ့သမီးတငယ်ချင်းလေးလည်းခေါ်လာခဲ့အပျော်ခီးသဘောပေါ့ဘိုးဘိုးကသမီးအမြဲပျော်နေရပဲမြင်ချင်တာလေဘိုးဘိုးတို့ကကိုတိုင်းတော့လာမခွန်နိုင်တော့ဘူးကွယ်ဒါပေမဲ့အကုန်လုံးစီစဉ်ထားပြီးသားသမီးရထားနဲ့လာခဲ့လေသမီးတို့ချီပဲလာမှလာရင်ဘိုးဘိုးဟုတ်တယ်ကွယ်ဒါပေမဲ့သမီးကိုဘိုးဘိုးရဲ့မိတ်ဆွေလမ်းမဲ့စီကြီးကိုသိန်းတင်ကရှိတဲ့ဘက်မှာလာခေါ်လိုက်မယ်သူပါမယ့်ယထာနဲ့သမီးတို့လိုက်လာရုံပဲ။သူကလက်မဆစ်ဆိုတော့ယထာနဲ့ဆက်လိုက်တော့မှာပေါ့။သမီးတို့မြို့ရော်လို့ဘူရာမှာဆင်းတဲ့အခါကြရင်ရော။သူမတို့မြို့ကလေးကယထာဘူရာရုံမှာနည်းနည်းဆက်သွားပါသေးတယ်။သူမအဖိုးမအရင်ကရုံပိုင်လို့ဘူးသူမို့မိယထာဘက်မှာအတိအကျွမ်းများမှန်းသိရကြောင်ယထာနဲ့သွားမယ်ခီးရဲ့အတွက်မစိုးရင်ပြိမယ်လေ။ဟိုဘူရာရောက်မှာတဝဲလေလေဖြစ်နေမှာကိုစိုးရင်မိပါတယ်။အဲ့ဒီအတွက်လည်းဘာမှပူဆံမလို့ပါဘူးခွေ။ဘိုးဘိုးအားလုံးစီစဉ်ထားပြီးပါပြီ။ကဲရှိတဲ့ဘက်ကသာဆက်ဆက်လာခဲ့ကြစမ်းပါရှိတဲ့ဘက်မှာလားဖိုးဖိုးဟုတ်တယ်ခွေဒီဒီကြကြပြောရင်နောက်ဆယ်ရက်လောက်မှာပေါ့သမီးအဖွားကလည်းနေသားကြောင်းသမီးတို့ပြောစရာခီးလေးဖြစ်အောင်ဖိုးဖိုးဒီမှာအားလုံးရှင်းလင်းထားခြင်းလို့ပါအော်သမီးတို့ပြောစရာတွေကလွဲလို့ဘာမှမတွေ့ကြုံစေခြင်းနဲ့စည်းစနာတွေသမီးနားလဲပါတယ်ဖိုးဖိုးရဲ့ဘူရာယုံမှာသူမတို့ကိုစောင့်ကြိုနေသူမှာတကားမှမမြင်ဘူးတဲ့သစိမ်းတစ်ယောက်ဖြစ်နေပါတယ်ငေါ့စောင့်ပါအောင်မိုးစံဦးကကျမတို့ကိုလာကြည့်ဖို့ဖူဖူတို့လိုလိုက်တဲ့သူလားဟင်ဟုတ်တယ်ငါနာမည်တန်ဟိမင်းဖူကသူကားပေးလိုက်တယ်ဟဲ့ယူနေမြင်မြင်လာလီဟာကဲလာမြင်မြင်လိုက်ခဲ့မင်းတို့နေရောက်ဖဲလားဟုတ်ကဲ့ရှင်သူကသမီးတငယ်ချင်းမှာ
လိုက်ရှို့တာပေါ့ဟုတ်လားအသင်မမကြီးနဲ့ပြောပြီးတော့လဲထွက်သွားပါတယ်မိုးစံတို့မှခက်ထွက်ထွက်လိုက်ကြရတယ်ဖိုးဖိုးတို့လွတ်လိုက်သူကိုတွေ့တွေ့ချင်းမုန်းချင်သွားမိပါတယ်အဲ့ဒီလူကြီးကကောင်းနေလားမသိဘူးဒူးဒူးပြောပါကြားသွားအောင်မယ်ပစ္စည်းတွေကိုလည်းသူတို့ဘာသာတဲရတယ်မိုးစံကိုကားရှိပိုင်းမှာထိုင်ခန့်ပြီးတော့ယူးနယ်ကိုတော့နောက်ခန်းမှာထိုင်စီပါတယ်စိတ်ညင်ညူးစပွဲအိမ်ပြန်ခီးပါဦးလေးတမီးတို့ရှူခင်းလေးကြည့်ကြလို့ရှင့်ကြည့်ချင်းကားပေါ်ကပဲကြည်ရက်ပေးလို့မရဘူးလားမရဘူးတကယ်ပဲအမြင်ကက်เสียကောင်းလာတဲ့လူကြီးဖြစ်ပါတော့တယ်တမိဦးလီဘလို့သေးရလဲရာခင်းထဲမှာသေးတာပဲကျောကနေရှင်းမဲ့တိထုတ်ချင်းပေါ်ပဲရှင်ညောင်းဓမ္မမဟုတ်တင်းကိုတခုခုစူးရလေမူးမူးနဲ့ဖြစ်တာနေမှာပေါ့မိုးစံမငုံမိအောင်မနဲ့စိတ်တင်ထားပါတယ်တမိလေးမိုးစံလာလာမနဲ့ကလေးကမျောနေကြတာကွယ်ဘိုးဘိုးတို့ကတမိလေးကိုလွမ်းနေတာကွယ်သမီးလေးဖိုးဖိုးတို့လွမ်းတာပါပဲဖိုးဖိုးသမီးရုပ်လေးတွေရှိသေးရလားဟင်ရှိပါဗျာသမီးထားခဲ့တဲ့အတိုင်းပါပဲဂူတော်လေးမှတေချာသိမ့်ထားပါတယ်လာလာသမီးတို့ရေထမင်းစားကြအောင်ဖိုးဖိုးတကူတကန့်ချက်ထားတာအားလုံးသမီးအကြိုက်ဟင်းတွေကြီးပဲတန်ဟိကပြီးရင်သမီးတို့ရာထဲလျှောက်ပြလိုက်မယ်ရာထဲမှာစားကြောက်ရုပ်တွေအများကြီးလေဟုတ်တယ်ခွေစားကြောက်ရုပ်တွေမှာအများကြီးပဲခွေထမင်းဝိုက်မှာမိုးဆရာလူကြီးလေးပါလာပါတယ်ကဲကဲစားစရာရှိရစားကြရေစကားနောက်မှာပြောဒီဦးကဒီမှာလားနေကြပြီလားဟင်ကြပြီမင်းမျိုးမှာចောင်းတော့တက်ကလေးကသူ့ကိုမေးရလည်းမဟုတ်ဘဲနဲ့တန်အိဆွေလူကြီးကဝင်ပြောလိုက်ပါတယ်သူကသမီးတို့ဦးလေးရဲ့တငယ်ချင်းလေးမိုးစင်ရဲ့ဖိုးဖိုးတို့ကိုကူလုပ်ပေးနေကြတာရာတော့တခုလုံးသူတို့ပဲလုပ်ကြတာဖိုးဖိုးတို့ကအိုးပေးမို့မလုံးနိုင်တော့ဘူးကွယ်စားကြောက်ရုပ်တွေကအများကြီးပဲလားအရင်ကဆိုဒီရာတော့နေမှာစားကြောက်ရုပ်တခုတည်းပဲရှိရဘာလို့အများကြီးလုပ်ရလဲဟင်တန်ဟိကပြန်မဖြစ်မကြားချင်အောင်စောင်းနေပါတယ်နင်တို့ရတော်ကြီးရလေဟာပြင်းစီရကြီးငါလိုက်လာတာမားပြီတင်နေအစကလေးကငါပြောတာပဲနင်ရနေအတင်းလိုက်လာတာကိုဒါငါကိုယ်တိုင်စိုက်ထားတဲ့ပြောင်းမှုတွေလေတန်ဟိကပြောင်းမှုတစ်ခုကိုခူးပြလိုက်ပါတယ်ဒါပေမဲ့ပြောင်းမှုတွေမှာလောက်တွေဟာဒါမကောင်းတဲ့နမိတ်ပဲလာကွေညာမှာဒါမျိုးတွေဖြစ်ရမှာခုကအစီအစဉ်မကြတော့ဘူးဘာဖြစ်လို့လဲဦးတန်ဟိရဲ့ပြောင်းမှုပင်နေပိုးကြနေမှာပေါ့ဖူးဖူးပြောဘူးတယ်အပင်နေမှာဒီလိုပဲပိုးကြတဲ့တယ်မဟုတ်ဘူးဒါမကောင်းတဲ့နမိတ်ဘရက်ပိုက်ထဲမှာပါတဲ့အစီအစဉ်အတိုင်းမဟုတ်ဘူးဘယ်ဘရက်ပိုက်လဲမင်းတို့မသိပါဘူးတန်ဟိကချက်ချင်းအင်တွေးစေပါတယ်ဘရက်ပိုက်ကအစီအစဉ်တွေဖြစ်ရမယ်ဖြစ်ကိုဖြစ်ရမယ်ဒါပေမဲ့သူ့မျက်လုံးထဲမှာလူဝဲအတိခတ်တဲ့တရံတွေကိုမြင်တွေ့နေရပါတယ်တန်ဟိကတလန်လုံးတွတ်တွတ်နဲ့ဘာရီရွတ်စုံနေမှမသိကြရင်ပိုပြီးစိတ်ဖုတ်ပြန်လာမှဆိုလို့မိုးစံကအာယုံပြောင်းလိုက်ရတယ်။စာကြောက်ရုပ်တွေကိုကြည့်ချင်လာပြီ။အေးမင်းတို့နဲ့စာကြောက်ရုပ်တွေတွေ့ပါလိမ့်မယ်။ရာတို့အလေမှာတော့စာကြောက်ရုပ်တွေနဲ့စတင်ရင်ဆိုင်ရပါတော့တယ်။ဦးတန်ဟိလောက်တလား။ဒါဘောကဘရက်ပိုက်တဲကအတိုင်းတသူရီမတင်းလောက်ထားတာ။ကြည့်လို့တော့ကောင်းပါလေ။လက်ရအမြောက်ဆုံးတစ်ခုရှိသေးတယ်။ငါတီးတန်လောက်ထားတာ။သိမကြခင်မှာပဲအဲ့ဒီစာကြောက်ရုပ်ဟာမင်းနဲ့ပတ်သက်လာရမှာပေါ့။ရှင်ဦးပြောတာသမီးနားမလဲအဲ့ဒီအချိန်မှာပဲအနောက်ဘက်စီမှာရွေးရှောင်းမှုတစ်ခုရေကနေတွေ့လိုက်ရတယ်အမလီမိုးစံမိုးစံမိုးစံမှာလေးကြောင့်စာကြောက်ရုပ်လဲပြိုကျတာကိုထိတ်လဲမေးမြောသွားခဲ့ပါတယ်အဲ့ဒီနေညာဘက်မှာဖြစ်ပါတယ်ယူနေယူနေဒီလာပါဦးငါပြစရာရှိတယ်ဘာလဲအပြင်မှာစာကြောက်ရုပ်တွေလှုပ်ရှားနေကြတယ်ဟာမဖြစ်နိုင်တာဟဲ့နင်းကလဲဟဲ့နင်းဒီချာကြည့်ပါလားလောက်ရှားနေအတိသာကြီးပါဟာလေးတိုင်းနေလို့အဲ့လိုထင်ရတာပါဟာယူနေကမယုံကြည်ပေမဲ့လေမိုးစင်ကတော့မနဲ့မှဖိုးဖိုးကိုပြောပြဖို့ဆုံးဖြတ်လိုက်မိပါတယ်မနဲ့ထမင်းစားခဲ့နေမှာဥတန်ကြီးလည်းရှိနေပါတယ်ညတော်ကသမီးတို့ပြတင်းပေါက်ကနေစာကြောက်ရုပ်တွေလောက်ရှားနေရတွေ့ရတယ်လေးတိုင်းလို့ဖြစ်မှာပါဘာလဲကွာတန်ဟဲ့သူတို့ပြောရင်စာကြောက်ရုပ်တွေလောက်ရှားနေစွာအဲ့ကလေးတိုင်းလို့ဖြစ်မယ်ပြောတာဘာဟုတ်ပါဘူးညကလေးဒီလောက်မတိုက်ပါဘူးတကယ်ကိုစမ်းနေတာဖို့ဖို့ရဲ့ကဲကဲတော်ပါတော့သမီးရဲ့လာလာကော်ဖီတောက်ပြီးငါးမြောက်ထွက်ကြစို့တန်ဟိကလိုက်ပို့လိုက်မယ်ခွေသိပြီပြောစရာကောင်းနာသမီးရဲ့မိုးစံပြောစကားကိုဘသူကမှမယုံကြပါဘူးဒါပေမဲ့ဖို့ဖို့ကစဉ်းစားနေရရှိပါတယ်ဥဒဲခဏဆောင်းပါဦးဥဒဲဆောင်းပါဦးနဲ့နောက်ကဘသူလဲဘသူလဲလူရိတ်လူလူမြင်ရပါတယ်အမလီမိုးစံမိုးစံဘာဖြစ်လို့လဲကျမတို့နောက်ကိုစာကြောက်တီးကိုလိုက်လာတယ်တကယ်ပြောရလားဟင်ထူးထူးဆန်းဆန်းပဲတုံလုံးနေရရှိပါတယ်
ဝိုးတဝတော့ဝိုးတဝပါပဲဒါပေမဲ့ဦးတန်ကြီးကတဖြည်းဖြည်းမျက်နှာပြည့်ရင်းလာတယ်။သမီးမြင်လိုက်ရတယ်လို့တော့ထင်တာပဲ။ဒီအချိန်ဒီနေရာမှာဆိုတော့ပရပိုက်တီကအတိုင်းမဟုတ်တော့တခုခုတော့မားနေပြီ။ပရပိုက်စီသွားမယ်။ဦးတန်ဟိနေပါဦး။သမီးတို့ဝကြီးမထားခဲ့ပါနဲ့။ဦးတန်ကြီးမှယုတ်ဒီရဲ့စိတ်ယူပေါက်တယ်လို့ပြေထွက်သွားပါတယ်။ဦးတန်ဟိနေပါဦး။ဦးတန်ဟိဦးတန်ကြီးမှသူ့တဲလေးတဲ့ကိုပြေးဝင်သွားကြောက်ဆက်မလိုက်တာတော့အနည်းမှာဖူဖူတင်ကုန်လို့တဲ့ကိုတော်ကြီးကိုတီးရပါတယ်ဒီချိန်ဆိုဖူဖူလည်းအထင်းမှာရှိပါလိမ့်မယ်ဖူဖူကြီးဖူဖူအထင်းမှာဖူဖူရှိလားဟင်ဖူဖူကြီးအထင်းမှာလူရှိလားဒီချိန်ကိုတော်တကားမှာရုတ်တရက်ပိတ်သွားပါတော့တယ်ဘယ်သူလဲဘယ်သူလဲတကားပြန်ဝင်ပေးချမတို့တကားဝင်ပေးပါဦးဘယ်သူလဲဘယ်သူလဲဟင်အမလေးချမတို့မလန့်ပါနဲ့အတင်းတူရတဲ့လေကားနဲ့တက်ကြည့်ပြီကိုယ်တော်အပေါ်တဲ့ပြတင်းဝါကိုအရောက်မှာမိုးစင်အရန်ထိလန့်သွားခဲ့ရပါတယ်။ဟင်?စာကြောက်ရုပ်တရော။အတော်ဝင်းနေပြီမဲ့လေစာကြောက်ရုပ်မဲ့တည်တာပါတယ်။တကြည်ကြည်အတန်နေမှာအဲ့ဒီနေရာမှာထွက်ပေါ်နေခြင်းပါ။ပြတင်းပုံးနေမလဲမကဲမှာကျိုးတစ်ချောင်းကိုအတင်းတွေးရတယ်။မိုးစင်ကိုခန္ဓာကိုတော့အဲ့ဒီကျိုးကကောင်းကောင်းခန္ဓာရှိပုံရပါတယ်။အဲ့ဒီကျိုးကိုတည်ပြီးဆင်းလာခဲ့ပါတယ်။အောက်ကိုပြန်ရောက်ခြင်းမှာပဲအပေါ်ကလမ်းကြီးတုန်းကစာကြောက်ရုပ်ရှိနေခဲ့တဲ့နေရာစီကိုအပြေးသွားပါတယ်။ဒါပေမဲ့အဲ့ဒီနေရာတဝိုက်ဘယ်စာကြောက်ရုပ်မှရှိမနေခဲ့ပါဘူး။ညနေအိမ်ပြန်ရောက်တဲ့အခါဦးတန်ဟိပြန်ရောက်နေတာကိုတွေ့ရပါတယ်။သူ့မျက်နှာထားကမလုံမလဲတခုခုဖုံးခွယ်ထားသလို။သူကတီတူပြောလာတယ်။မိုးစံအဖိုးကိုစာကြောက်ရုပ်ကိစ္စတော့မပြောနဲ့နော်။ဘာလို့လဲရှင်။ဒါအရေးမပါတဲ့ကိစ္စလေးပဲ။ဒီလောက်လေးနဲ့အဖိုးကိုစေအောင်ရှင်မဖြစ်စေချင်ဘူး။ဘာမှထက်မပြောနဲ့တော့ငါစကားကိုနားထောင်။ဒါပေမဲ့ဘလို့ချင်းကြောက်ချင်းကြောက်မိုးစံကတန်ဟိစကားကိုနင်းနေမှနားမထောင်ခဲ့ပါဘူး။ညာဘက်မှာဖိုးဖိုးကိုပြောပြဖြစ်တယ်။စာကြောက်ရုပ်တွေကြောင့်အထစ်တလန့်ဖြစ်ရချောင်းပေါ့။နင်ဒီညငါခင်းနဲ့လာအေးလို့ရမလား။ငါစီတဲ့တမျိုးကြီးဖြစ်နေတယ်လို့ပဲ။ဘာဖြစ်လို့လဲမိုးစံ။နင်ကလည်းဟဲ့ဒါနင်းအိမ်ပဲဟာ။ဘာမှမကြောက်ပါနဲ့။ငါလည်းအနာကရဲ့ခဲမှာရှိတာပဲ။စိတ်ကိုတင်ပြီးမိုးစံအိမ်ခန်းထဲကိုဝင်ခဲ့ပါတယ်။ဒါပေမဲ့ဘာကြောင့်မှမသိရင်းတစ်ခုလုံးတိတိတတ်တာလေးလံမောရရနေပါတယ်။တညာလုံးဟိုလူဒီလေးနဲ့ကောင်းကောင်းအိမ်မပြော။တကောင်းချုံမှာမေကနေဖြစ်သွားခဲ့ပါတယ်။အဲ့ဒီအချိန်မှာရုတ်တရက်အတန်တစ်ခုကိုကြားလိုက်ရတယ်။ဘာတူလဲ?ဘာတူလဲဟင်?ဦးတန်ဟိလာ။ဘာဖြစ်လို့သမီးအခန်းထဲဝင်လာရလဲ?ဖူဖူတို့သမီးကိုခဲကြပါဦးရှင်။ကျမနာမလာနဲ့။မလာနဲ့နော်။အမလေး။ဖူဖူရေဖွားဖွားရေတကားဝင်ပါဦး။အဖူဖွားရေအိတ်ခန်းစီကိုမိုးစင်တန်းပြေးပါတယ်။အဖွားသမီးကိုခဲပါဦး။ဘာဖြစ်လို့လဲကွယ်?မိုးစံမြင်လိုက်ရတဲ့မြင်ခွင်ကြောင့်အမလေးဆိုပြီးလန့်အော်မိပါတယ်။ငါအိမ်မက်မက်တာပါလား။အမလေးကြောက်စရာကောင်းလိုက်တဲ့အိမ်မက်ကြီးပါလားနော်။တမီးလေးမိုးစံဘိုးဘိုးလေးသတိထားပါဦးကွယ်။ဘိုးဘိုးအတန်ကိုကြားလိမှမျက်စိမိအော်နေမိအဖြစ်ကိုရက်တန့်ပြီးတော့မရေတည်းမျက်စိဖွင့်ကြည့်လိုက်မိပါတယ်။ဂယုနာမျက်နှာနဲ့ငုံချင်နေအဖိုးကိုမြင်လိမှအဖိုးရည်ခွင်နဲ့ဖက်ပြီးငိုကြွေးလိုက်မိပါတော့တယ်။ငါမီးလေးတိတ်ကြောင်နေရနေတူတယ်။မဟုတ်ပါဘူး။ဖူဖူကအတံမပေးပဲဝင်လာတာကိုရုတ်တရက်ဆိုတော့ညင်ညင်တတလောက်ကန်တတကူကဖူဖူအချင်းဖြစ်နေပြီခွေနောက်ဆိုဖူဖူသတိထားပါမယ်ခွေရပါတယ်ဖူဖူရဲ့တန်းနဲ့ဖူဖူဘာကိစ္စရှိလို့လဲဟင်ဖူဖူကသူ့မျက်နှာကိုစူးစမ်းတယ်လို့တစ်ချက်လမ်းကြည့်လိုက်ပါတယ်အော်တန်းဟိအကြောင်းပြောပြချင်လို့ပါဟင်ဦးတန်ဟိဘာလဲဘာဖြစ်လို့လဲအဲ့ဒီနာမည်ကိုကြားလေတိုင်းအဲ့ဒီလူနဲ့ပတ်သက်လာတိုင်းမိုးစံမှာသေးလည်းကြီးဖြစ်သွားတတ်ပါတယ်။ဘာမှမဖြစ်ပါဘူးခွဲ့။သူ့အပြုမူတွေကနည်းနည်းထိုးစက်နေတော့သမီးတို့တွေရုံထင်ကြောင်ထင်တွေးပြီးတော့လက်အနေမှာစိုးလို့။तू ကတမျိုးပဲနော်။ဟုတ်တယ်ခွဲ့။ပြောရရင် तू ကစိတ်တိမ်မမှန်ရှာဘူးခွဲ့။အော်ဟုတ်လား။ဘာပဲဖြစ်ဖြစ်စိတ်မမှန်ဘူးဆိုလို့မိုးစံရင်နဲ့သူ့အပြုမူဆန်းဆန်းတွေအပေါ်ထိတ်လန့်နေမှုအနှဲငယ်ပြေသွားတော့အသေးအချာပဲဖြစ်ပါတယ်။သူငငယ်ကအရန်ခေါင်ထဲရောက်မှနေခဲ့ရလေ။ပညာမသင်ခဲ့ရဘူးခွဲ့။ဒီတော့အယူဆတွေကလွဲနေတာပေါ့ပြီးတော့ဒူလူမင်းတီးတဲ့စာလေးမှာသူ့မိဘတွေကိုဓမြတွေတက်သွားကြတာကိုသူ့မျက်စိရှိမှလည်းမြင်ခဲ့ရတာ။အော်ဖြစ်မှဖြစ်ရလေ။ဟုတ်တယ်။သမီးတို့လိုအရွယ်တော်မရောက်ရှာသေးတဲ့လူမမယ်လေးကတကယ့်သွေးပြက်စရာမြင်ကွင်းကြီးကိုမြင်လိုက်တာကြောင့်သူစိတ်မမှန်တယ်လို့ဖြစ်နေရတာပေါ့။ခုလိုတီးလိုက်ရတော့မိုးစံရင်နဲ့ထိတ်လန့်မှုတွေလျော့ပါတော့တာကတော့အမှန်ပါ။ဒါပေမဲ့စိုးရိမ်မှုတစ်မျိုးဖြစ်ပေါ်လာခဲ့ပြန်တယ်။ဒါပေမဲ့စိတ်မနှံ့သူကိုဒီတိုင်းလွတ်ထားလို့ဖြစ်ပါမလားဖူဖူရဲ့တော်ကြမဟုတ်တာတွေရှောက်လို့နေမှာအန်ရဲ့ဖြစ်လို့တာမျိုးတော့သူမလုပ်ပါဘူးကွယ်
前年嘛，撒娇有点小露点，没话乱露啵。不露呗，皮皮，没三十天，哎，露几一啵？不为么家人老死呀了，俺慢慢皮罢了。等俺今皮都修那个表表皮的卡嘛嘞，哎，你再没天面将低呀罢了。好的呀，哎，露几几呀了，慢啵。俺谁的的苦么刚见你啵没？嘿，你阿嘞，俺才当不收你便宜，都要旁边见你要嘛嘞。俺听那了，提前几个名，没让小别铺那么丢。哎，么好奶奶有奶耶，爱的路没修路，都把酒席嘛嘞，都要谁么难不收？别路培养么嘞哈，都啥要有点名气，楼头那个鸡巴了，得钱路安安别呗。哎，一天嘛，包管谁在那边洗牌，贴大钱贴大嘛哈。嘿，你阿嘞，那人家搞了一笔，谁故意那边麻烦？你阿表也没有么细呢，喏，没事，对家嘞。都你那没得做啵，么好在的苦，老苦老累没。哎呀嘞，差爷嘛么好啵，哪个娘嘛老嘛，哪个娘好啦？大叔么嫁给姚州嘛呗？当然，你也把路爱的路漂亮呀嘞，都别漂漂亮呀呗嘞，哪个娘嘛皮呀嘛路巴肉？有点黑，这路漂给不了个咯，没生阿妹呀咪的路洗巴嘞。把外皮皮最看着的有那是个没用皮没嘞，这里差了么马步路天马嘞。都马路等你呀嘞，不开嘛多死个呀马路。俺庙里那对媳妇的苦叫没撇罢了，等年你去马修奶奶对马路那有的，收了两个啥撇给罢了，撇钱了没米被到窑里嘛，收酒嘛开没撇到多给罢了，送来这老老呢，连那六百多阿西那庙这大西呢，都你有的阿撇来开家嘞，这边没刚给这嘛六百多来一下呢，你我个来路别米难忘嘞，送来这鱼为个表给多来一手，某人说呢高马里你有的，两买差米家嘞。哎，以前妈妈庙里面都要洗个米的呀嘛。嘿，没事，我妈记着，古龙阿姐姐罢了，太会说家呀。哈，哎呀，现在阿婆转过老太古龙哩，阿古罗爸妈没洗不？后天个阿伯米的是阿姨替妈婆。嘿，好啦，哎那时候阿伟没记哦，咱呢后边阿爹个哟。哎呀，我等黑你来嘞，来啦，多长呀？表表叔叔被有那个逼多罢了，没什么当面吃不买嘞，没米来着，都用来多也搞么了，其中家中便宜些嘛呗，有那嘛爹那要多罢了嘞，爹那陪天爷家嘛撇不了，啊，转过有那苦几年也过米也罢了，爹那把米来没得，没什么啊，天天来米楼里呢，来几杯哦，啊，拿我拉包，来几样呢，便宜罢了，结果爹那的面啊，当然往破那边了，没什么哎，拿我都给多来罢了。有那个没生命的，都将几年阿爸妈阿奶奶陪陪罢了。没生命是这边个没陪了，白白面龙的苦人呢，将起来是麻烦。面龙要来面馆将，现在走路都给压巴到了。这天嘛，没么为啥的为心他嘞？撒娇有几条？撒娇有的手要被买嘞，为啥的为他来碰阿了？这个没么只要阿单阿别手没撇罢了。年纪老纪，你养爷爷，这个老爹阿单老他先撇罢了。比如有面那个嘞，路那么丢丢，车道差偏了。某些呢，有那么那么奥秘啊，过不晓得过，一定被他家扒到嘞。比如，哎，你有几个母女六辈，代代来那间偏扒嘞？哎，你六帮撒娇有几些嘛了？天天慢慢就一站你嘞，无得嘿。有几辈面那丢他那偏了，某些那个交关里也打偏你扒嘞。哪个面也被买嘞，无得嘿，母母们那一片个面打扒嘞。如果弄个来表了么的，白娘认出来。不是个嘞，西门门的路，这口那个，这边的嘞嘞又说你吧嘞。哪个娘嘛阿龙三妹，哪个娘嘛阿龙三妹是为自家被批罢嘞。没家人晓得嘞，哪个你嘛让没生路那有的，没那手机个嘞个，你没地太没得骗你家吧嘞。路基里个朋友来吧啦，没生，表路有嘛么啦嘿？俺都五点也一起个上几年没，都别个土家来了嘛，得看来表来也比较薄。咦咦，好的。都过年是没偏心的嘿，有点个嘞，弟弟嘛，人家打高你偏嘛嘞，都谁听了那么的？面那家边看来一天不训练你的了咯，老些干些事来个，这对这叫老干你吧嘞。那个以前叫来了，爸妈没偷家了，没想到对呀看你呗。嘿，葫芦鸡人家爸妈没留下了不听嘞，这边没老鬼伢了，都得家表你的，你用俺有家了呗。哎呀，那我们老鬼伢了嘛没得呀。姑娘们了，哎，龙啊，漂亮不？对家嘞，俺老爹娘土狗土家也来买了，天天啊，八百皮皮没生个了，
ယူးနယ်လောင်းမယုံကြည်တော့ပါဘူးသူတို့နားနဲ့ဆက်ဆက်ကြားမိတာမှန်ပေမလဲအဲ့ဒါမှဘာကိုဆိုလို့မဲမှမသိရလေညနေဆောင်စားပြူလာတော့သူတို့စီတွေအတော်ပေါ့ရုပ်လို့လာခဲ့ပါပဲအဲ့ဒီအချိန်မှာဖိုးဖိုးကပြောလာခဲ့တယ်ငါမျိုးတွေကိုမျိုးတစ်ဘက်ကောင်းမောင်းပုံမဲတယ်ဒီနေ့ကျမှဖိုးဖိုးကိုယ်တိုင်မောင်းမယ်လို့ဆိုပါတယ်ဘာပဲဖြစ်ဖြစ်ဒီရောက်ပြီးကလေးကရှောက်လဲသိမ့်မလဲဖြစ်တာမို့သွားလေသွားချင်မိပါတယ်ကားနဲ့ဆိုတော့အရန်ကြီးလည်းမကြတော့ဘူးထင်တာနဲ့သူတို့နေရောက်လိုက်သွားခဲ့ပါတယ်အတော်လည်းနဲ့ရှောက်တော့အေးအေးဆေးဆေးပါပဲမျိုးတစ်ဘက်လင်ရင်းခင်ထွက်ရတာကအတော်ပြောဖို့ကောင်းတယ်လို့စိတ်ကိုအတော်လက်ဆက်တက်ကြွစေပါတယ်ဘိုးဘိုးနဲ့ကဟိုတကဦးတန်ဟိန်နဲ့ကားစီရလို့မဟုတ်ဟဲရှူခင်းလေးကလှလိုက်တာစူဟာနဲ့ရက်ပေးပြီးသားမုန်းဆန်တကလည်းရက်ပြီးသူတို့ကိုကြွေစီးဆန်တကဝင်ဝဲပြီးနောက်ဆုံးသူတို့ကပဲအပြန်နောက်ကြမှာဆိုလို့အဖိုးကိုပြန်လို့စုံနေရပါတယ်နောက်ကျရင်ဘာဖြစ်လဲမီးတို့ရဲ့မိုးဆန်နဲ့ယူနေတဲ့ရောက်တယောက်မျက်နှာတယောက်ကြည့်ကြတယ်ဘလို့ပဲဖြစ်ဖြစ်ဒီညမှာတော့ဦးတန်ဟေကိုလုံးဝမျက်ချီပြမခံပါဘူးသမီးတို့ပြန်ကျင်လို့ပါဖိုးရဲ့ဟေးမောင်မီးကထူးထူးဆက်ဆက်အလဲသွေးရတာကိုပြန်ကျင်နေတယ်ဘာဖြစ်နေပါလားမဟုတ်ပါဘူးသမီးကခေါင်းနဲ့ညီစီစီဖြစ်လာလို့ပါဟုတ်လားဒါဆိုလည်းပြန်တာပေါ့ပြဒနာကအပြန်လဲကြမှာဖြစ်ပေါ်ခြင်းဖြစ်ပါတယ်ကားရုတ်တရက်ထိုးရတဲ့အခါပထမတော့မိုးဆန်တို့တိတ်ကြီးမထားမေ။ဘာဖြစ်တာလဲဟင်ဘိုးဘော။စီကုံသွားတာကွယ်။ဘဲနဲ့လာကန်ဒီကလေးတွေအပြည့်ပြည့်ခဲ့ပါသေးတယ်။ဘိုးဘောကကားဘေးကိုဆင်းလိုက်တာနဲ့သူမတို့လည်းလိုက်ဆင်းကြတယ်။ဒီနောက်မှာတက်စီထည့်လို့ရတဲ့နေရာမရှိဘူးလား။ရှိပြီမဲ့သိမနေဘူးကွယ်။လမ်းကျုံလာတဲ့ကားတစ်စီးစီးကိုပဲအကူအညီတောင်းအောင်ပါပဲ။မိုးဆန်တို့အနှဲငယ်တော့စိတ်ပူစားပြုလာပါပြီ။ပါးစပ်မထုတ်ကပဲညင်းညူမိပါတယ်။ဒီနေ့မှာပဲကားကြုံကလည်းလာခဲလိုက်တာနော်အဲ့ဒီအချိန်မှာပဲယူနေကတစုံတစ်ခုကိုတွေးလိုက်တယ်လို့အလန်တကြလမ်းပြလိုက်ပါတယ်ဟင်ဟိုကဘာတွေလဲသူမညွန်ပြတာကကားအောက်ပိုင်းတနေရာစီကိုဖြစ်ပါတယ်သူမလက်ညှိုးညွန်ရာကိုအားလုံးလိုက်ကြည့်ကြရင်ဖိုးဖိုးပင်မျက်မှောင်ရှုပ်သွားခဲ့ပါတယ်အနားကိုတိုးသွားပြီးကြည့်ပါတယ်ဟာဓာတ်စီရိုးနေရပါလားဖိုးဖိုးကပြောပြောဆိုဆိုလမ်းနေတမီတွားယူလာပြီးတော့တေချာလျှောက်ကြည့်ပါတယ်ဟင်စီတိုင်ကြီးပေါက်နေတာပဲဘလို့ဖြစ်ပါလဲချက်ချင်းပဲမိုးဆန်တဲ့ယူနယ်ကိုအတင်းဆွဲခေါ်ပြီးတော့အဲ့ဒီနေရာနဲ့ခက်ဝဲဝဲကိုထွက်လာပါတယ်ဘာလို့လဲဟင်ဖိုးဖိုးစီတိုင်ကြီးပေါက်နေတာအန္တရာယ်ရှိတယ်ကွဘာမှမဖြစ်ရင်တော်သေးရဲ့တခုခုဖြစ်သွားရင်မလွယ်ဘူးကွမိုးဆန်တို့နေရောတယောက်မျက်နှာတယောက်ကြည့်မိကြတယ်ဒါတမယ်ရိုးကြတော့မဟုတ်တယ်ဟာအိမ်မှာဒီကားကိုခြိုင်တာဘသူရှိလို့လဲဖိုးဖိုးကလွယ်ရင်တော့တန်ဟိတ်ပဲရှိတာပဲဒါပေမဲ့ဒီကောင်တလောက်တော့နမောနမေမနိုင်တော့ပါဘူးဖိုးဖိုးကိုဘာမှပြန်မပြောဖြစ်လာဒီအဖြစ်ကြုံလိုက်ရတာကြောင့်ပဲသူတို့အိမ်ကိုပို့ပြီးအမြန်ပြန်ရောက်ချင်ပြီးခဲ့ပါတယ်အိမ်ပြန်ရောက်ကြတဲ့အခါညာဘက်အတော်မောင်းနေခဲ့ပါပဲပြင်းရုံချင်းပဲသူတို့ချင်ကြီးအရာမယွင်းသေးရကိုကြည့်ပြီးတော့တက်ပြင်းချမိကြတယ်လမ်းမှာတွေ့ရကားကြုံနဲ့အတင်းတိုးဝေးလိုက်ခဲ့ကြတာဆိုတော့ဖက်ဖက်ကိုမောနေပါတယ်တော်ပါသေးတယ်အဲ့ဒီကားကြုံနဲ့အတူဘာလာသူတယောက်မှဖိုးဖိုးတွင်ကိုလုပ်ငန်းလုပ်စဉ်ကတပည့်တယောက်ဖြစ်နေလို့ကားကိုသူပဲကြည့်ရှုပြီးတော့အနည်းဆုံးညာသိဖို့နေရာကိုယူဆောင်သွားပြီးမယ်ဆိုပါရယ်မနေ့မှပြန်ယူသွားကြမှာပေါ့ဖိုးဖိုးကတော့မိုးဆန်တို့ကိုအလိုလိုက်တာမှနေရောင်မရှိငါကအရေးမကြီးပါဘူးကွာကားဟောင်းကြီးပြစ်ထားခဲ့လေဒီမြို့မှာဘယ်သူမှလာမစဲဘူးငါမြည်ရအိမ်အမြန်ပြန်ချင်တာပြန်ရဖို့ပဲလိုတယ်ဒီလုံးနဲ့ပဲအိမ်ပြန်ရောက်ချင်းမှာမိုးဆန်တို့ခြံဝင်းတဲ့ကိုအမောတကောဝင်လာကြတယ်ဖိုးဖိုးရေဖိုးဖိုးရုတ်တရက်ပြန်ထူးတယ်မကြရမိုးဆန်စိတ်တဲ့ထိတ်ကနေဖြစ်လို့သွားပါတယ်။ဖဖွားကြီးဘယ်ရောက်နေရတော့ချက်ချင်းပဲသူမအတန်ကငိုတဲ့ပါလာတယ်လို့ရှိပါတယ်။ဟဲ့သမီးအဖွားကဒီမှာလေဘာလို့ကျုံးအော်နေရတော့အိမ်နဘေးတနေရာမှာထွက်လာတဲ့အဖွားကိုမြင်လိုက်ရမှတက်ပြင်းချမိပါတယ်။ဟူးတော်ပါသေးရဲ့အဖွားကလည်းဘာလို့နေရလဲဒီမှာလေမြေတို့ထမင်းစားရင်လက်လက်ဆက်ဆက်တို့ဖို့တို့စီရအရွယ်လေးတွေတွားခူတာဘယ်နဲ့တော့စာလာကြပြီလားဟုတ်ပါရဲ့အဖွားပြုံးမှပဲဗိုက်စာလာမယ်တိတာမိရတယ်စာပြဖွားကြီးအရင်ပဲကမန်းကရင်ထမင်းစားခင်းစီကိုပြေးကြတယ်ဇဝဲပေါ်မှာအသင့်ပြင်ပေးထားတဲ့ထမင်းဟင်းတွေကပူပူနွေ့နွေ့ကဲနင်အဖူးစောင့်မနေကြနဲ့တော့သူကကားကိစ္စသွားပြန်စီစဉ်ရအောင်မှာတဲ့အဖွားရောစားပြီပြီလားကြာပေါဟင်အဖွားကလည်းသမီးတို့ကတော့မစောင့်ဘူးစောင့်ရင်းနဲ့နင်းနေနေနဲ့စားတော့ ਆ ပဲကုံသာသွားရောသမီးတို့မှရောက်မလာတာဘယ်ချင်းရှိပြီလဲကွယ်အဖေါ်လဲဘယ်နေနိုင်တော့မလဲအလကားပြောတာပါအဖေါ်ရဲ့ပါဇက်ကပြောလဲပြောအငဲမိရလဲစားမိကြတယ်ထမင်းတဝက်လောက်ကျုပ်ပြီးဘိုက်အစာနဲ့နဲ့ပြေးသွားတော့မှဖြက်ကနေသတိရမိသွားတယ်ဥဒဟေရောဟင်းအဖေါ်အေးကွယ်တန်အေးတယောက်ညနေစောင်းကလေးကိုမတွေ့ဘူး
ဒီညမှာဒူးဒူးဆန်ဆန်ထမင်းစားတော့ပုံမလာတော့ဘူးအဖေါ်စကားကနှစ်ယောက်စလုံးစားလဲစားကိုရက်တန့်သွားစီခဲ့ပါတယ်နှစ်ယောက်ပြိုင်သူတယောက်မျက်နှာတယောက်ကြည့်မိကြတယ်နောက်တော့မိုးစင်အေခန်အထင်မှာအပြေးလွာတိုင်ပင်မိကြတော့တယ်ဦးတန်ရီတော့တခုခုကြံစီနေပြီးဟာအေးဒူးဘလို့လုံးချရင်ကောင်းမလဲဒူးတွေသွားချောင်းကြည့်ကြမယ်ပြီးမှလက်ပူးလက်ချက်မဟုတ်တဲ့တခုအမြင်လူကြီးတွေပြန်ခေါ်ကြမယ်အေးကောင်းတယ်သွားစို့ဒီညကြမှာအလင်းရောင်ကလည်းဖြော့တော့အားနေလုံးလာပါတယ်။လမ်းမညဘုံလမ်းပတာရရကြတယ်။ကျယ်တွေကပါထွက်ပြူဖေးကူခြင်းမရှိကြ။တကယ့်ကိုအာကာလာလို့ဆိုရမယ်။အမောင်တိုက်ဖုံးလွှမ်းနေတဲ့အခါတမရပါ။နှစ်ယောက်သားလက်ချင်းတွေ့ပြီးလာခဲ့ကြရင်မိုးစံနဲ့ယူနေမှာတဲတဲ့ရင်မိုးဖြစ်နေမိကြတယ်။ဦးတန်ကြီးဘာများကြံစီနေလိမ့်မလဲ။သူတို့ရောက်သွားရင်ရောအချိန်မီပါမလား။သူတို့နှစ်ယောက်ရဲ့အစွမ်းလေးနဲ့ရောဒီလူကြီးကိုတားဆီးနိုင်ပါမလား။ဦးတန်ရဲ့တင်းနာရောက်တဲ့အခါဒွေးလေးရတဲ့မြင်ကွင်းကြောင့်နှစ်ယောက်လုံးအင်အားကြီးတင့်သွားခဲ့ရပါတော့တယ်။သူတို့ထင်တယ်လို့မဟုတ်ပဲတဲကလေးမှာပကတိတိတ်ဆိတ်နေခြင်းကြောင့်ပဲဖြစ်ပါတယ်။အထက်မှာလူသူတဦးတယောက်မှမရှိတယ်လို့ဘယ်အခါမှလူနေထိုင်ဘူးချင်းမရှိတဲ့နေရာလို့တဲကလေးကငြိမ်သက်လုံးလာပါတယ်။ဒီလိုထူးထူးခြားခြားငြိမ်သက်လုံးနေခြင်းကပဲပုံမှန်မဟုတ်ကြောင်းအရေးအမှုပြသနေခြင်းလို့ပြောရပါတော့မယ်။ခြေတက်လုံးလုံးနဲ့အနားကက်သွားပြီးတော့ခိုင်းကြည့်နေကြနေရာတင်းနေပေးမှနေရောက်တာချောင်းကြည့်ကြတယ်။ဒါပေမဲ့ဒဲအတွင်မှာအလင်းရောင်တဲ့ဇိုးတစီမှမရှိရကြ။သူတို့ဘာကုန်းမှမမြင်ကြရ။ဘလို့လောက်ကြမလဲမိုးစံ။ဒဲနဲ့ဝင်ကြည့်ကြရင်တော့ကောင်းမယ်ဟာ။ဟဲ့ဖြစ်နိုင်ပါမလား။ဟိုလူကြီးနဲ့တွန်းနေမှာဖြစ်။ဘလို့လုံးမလဲ။ညာကလည်းအရင်ကြီးကိုမောင်းနေတယ်ဟာ။ဒဲကိုအပြင်ကပဲပက်ပြီးတော့သင်းလုံစာရှာကြရအောင်ဟာ။ကောင်းတယ်။နင်ကဘေဘက်ကပက်ငါညာဘက်ကပက်မယ်။ပြီးမှနေရောက်လုံးဒီနေရာမှာပြန်ဆုံမယ်။ဒါဆိုတခုထူးကြတာကတော့တွေ့လိမ့်မယ်နဲ့တွေ့တယ်။ OK ။နေရောက်တာလမ်းခွဲလိုက်ကြပါတယ်။မိုးစင်မှာတလန်းချင်းဆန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 ်းနဲ့ရှောက်လာခဲ့ပါတယ်။ညာကလည်းတိတ်ဆိတ်လွန်းလာပါတယ်။ဘိုးကောင်မွားကောင်လေးတွေရဲ့အော်မီတံမြပဲမကြားရခြင်းကတီးမခံနိုင်လောက်အောင်ရှိပါတယ်။ဆဲလို့ရှာမှုကြောင့်မိုးစင်တကူလုံးဇောချူတွေပြန်လာခဲ့ပါတယ်။ရှင်ဘက်ကဒင်းကနေဒင်းကနေတုံလုံးနေတဲ့ရင်ကုန်တဲ့ကိုပဲကျေလောင်စွာကိုဘာသာကိုပြန်ချားနေခဲ့ရတယ်။တဲကိုပက်လေးပက်ရောက်လျာအရက်မှလည်းအထဲကိုချောင်းချောင်းကြည်သွားခဲ့ပါတယ်။ဒါပေမဲ့အရင်ကအတန်ချားနာမှုမရှိဘာဆိုဘာကူမှမြင်ရခြင်းမရှိပါဘူး။နောက်ဆုံးတစ်ပတ်ပြည့်သွားပြီးမူလနေရာကိုပြင်ရောက်ပြီးထင်းတဲ့အခါမှာမိုးစံတယောက်စိတ်မောစွာရက်တန်လိုက်မိပါတော့တယ်။မနီးမလဲမကဲမှကြိုတင်ရောက်ရှိနေတဲ့အရေးတခုယူနေလာရင်လောကနဲ့တီးတူမေးလိုက်ပြီးမှမားသွားပြီမဲ့သိလိုက်ပါတယ်။အရေးမှယူနေတဲ့အလုံးအထည်ပူကြီးနေမယ်ချက်ချင်းသတိပြုမိလိုက်တယ်။အရေးရှင်ကဖြက်ကနေသူမပဲလှဲ့လာပါတယ်မိုးစံမထပ်ပြေးချင်ပေမဲ့လေအရာရာနောက်ကျသွားခဲ့ရပြီဖြစ်ပါတယ်တန်ရီတယောက်မိုးစံကိုတဲတယ်အတော်ခက်ခက်ခဲခဲတွင်းယူခဲ့ရခြင်းဖြစ်ပါတယ်အတင်းပဲတန်ကိုချစ်ပြီးသူမအော်ပါတယ်တွန်းထူးရိုက်ဖို့ပြီးလုံးမြအောင်ပြုတယ်ဒါပေမဲ့ကလေးအားနဲ့လူကြီးအောင်မော့မနိုင်ရှင်တော့အရေးရဲ့ယူနယ်ကလည်းဘယ်ရောက်သွားလဲမသိအရေးရောင်ကလေးမှမမြင်မိခဲ့ပါဘူးတဲရောက်ရောက်ချင်းပဲတန်ရီကမိုးစံထွက်မပြေးနိုင်အောင်ခြေလက်တွေကိုတုံ့နှုံထားလိုက်ပါတယ်။ပြီးတော့ပါးစပ်ကိုလည်းမအုံနိုင်အောင်စုပ်ထားလိုက်ပါတယ်။အစိုးဆုံးမှာတော့မျက်လုံးတွေကိုပင်မမြင်နိုင်အောင်စီးနှောင်ဖုံးကွယ်ထားလိုက်ခြင်းပါ။အကြံရှာလှုပ်ရှားရုန်းခံသေးပေမဲ့လည်းမဖြစ်နိုင်တော့မှသီလို့နောက်ဆုံးမှလက်လျှော့ပြီးတော့မိုးစံတရားငင်းငင်းတက်တက်နေလိုက်ရတော့တယ်။အေးဒီလိုမှပေါ့။ဒိတ်ဆူဆူညံ့မလုံးနဲ့ငါ့အမိကမကြိုက်ဘူး။ဒေးဒီရောက်ကလေးကအခုမှပဲတန်ရေးကစကားစာပြောခြင်းဖြစ်ပါတယ်။မိုးစံတီးတဲ့လောက်တော့အဲ့ဒီတဲမှာတန်ရေးတယောက်တည်းသာနေခြင်းဖြစ်ပါတယ်။ဒီလူကြီးဘာရေးစိတ်ယူပေါ့ပြီးပြောခြင်းဖြစ်လိမ့်မလဲ။အသာညင်ပြီးနားထောင်နေမိပါတယ်။မင်းကလိမ္မာသားပဲ။မင်းဦးလေးတို့ကအဲ့ဒီလိုညင်ညင်သက်သက်မင်းနေလို့အလကမသေးသေးပဲတည်သွားရတာ။ဒါဆိုဦးလေးတည်တာတမေယူးကြောင့်မဟုတ်ဘူးပေါ့။ဒီလူကြီးတက်လိုက်တာလား။မိုးစံရင်နဲ့ကြည်ခွဲမှုနဲ့ထိလန့်ခြင်းပေါင်းပြီးတော့မြည်ရီတွေစီးကြလာမိခဲ့တယ်။ဦးတန်ရေးစီမှာစကဲတန်တိတ်သွားပြန်တယ်။တရှက်ရှက်နဲ့ခြေတန်တွေကိုကြားရတယ်။ဒီနောက်ဓာသွေးနေရဲ့အတန်လို့လို့မျက်လုံးတွေကိုပိတ်စည်းထားကြောင်းဘာမှမမြင်ရ။ဖေယဘေယဒီလူကြီးငါ့ကိုတက်တော့မှာပါလား။မိုးစင်မှာမိုက်ကနေဖြစ်သွားခြင်းမိတယ်။ဒါပေမဲ့အားတင်းပြီးတော့ကိုကိုကိုထိန်းရတယ်။ဘာလို့မလဲ။စဉ်းစားစမ်း။ငါဒီတိုင်းကြောက်နေလို့တော့မဖြစ်ဘူး။လက်တီခြေတွေကိုတုတ်ထားတော့ရုတ်တရက်ထားပြီးဖို့တော့မလွယ်ဘူး။ဘာပဲဖြစ်ဖြစ်ယူနေတော့ငါပြောက်တော့အတိမှာပဲ။တည်ရင်လူကြီးတွေကိုတွားပြောင်းရင်ပြောဒါမှမဟုတ်တနည်းနည်းနဲ့တော့ငါ့ကိုကယ်ဖို့ကြိုးစားမှာပါလောလောဆယ်ဦးတန်ကိုခဏလောက်ထိန်းထားနိုင်ဖို့ကြိုးစားမယ်ဒီလူကြီးကစိတ်မနာမဟုတ်ဘော
ငါ့ကိုတကူးကူးမလို့အောင်ကြာကြာအချိန်ဆွေးထားမှာပဲ။ပါဇက်ကဟူဝဝနဲ့လမ်းအတန်ပြုတ်လိုက်ပါတယ်။ဥဒန်ဟိချက်ချင်းအနားရောက်လာခဲ့။ဘာဖြစ်လို့လဲဟင်။ဘာလဲ။အတန်ပြုတ်ပြန်ပါတယ်။တကူးကူးပြောချင်လို့လား။ခေါင်းညိပြောလိုက်ပါတယ်။မအော်နဲ့နော်။အော်ရင်ပြန်စီထားမှာ။ပြောပြောဆိုဆိုပါဇက်ရဲ့စုထားအရေကိုဖယ်ရှားပေးပါတယ်။တမီဦးလေးကိုဥဒန်ဟိတက်လိုက်ကြလားဟင်။အသက်ထွက်လာနိုင်ခြင်းမှာပဲမိုးစင်မေးမိတယ်။ငါမတက်ဘူး။ငါမေလို့လိုက်တာ။ဥဒန်ဟေးအမေ။သူ့မိဘနှစ်ပါးလုံးကွယ်လွန်သွားပြီလို့ဖူဖူပြောတာမှတ်မိလိုက်ပါတယ်။ဒါပေမဲ့စကားမမအောင်ချိန်ပြောရတယ်။ဥဒန်ဟေးအမေကိုတမီတစ်ခါမှမထေဘူးဘူးနော်။တွေ့ဘူးပါတယ်။ဟိုတကာကတော့နင်တို့လာချောင်းကြည့်သေးရဲ့လေ။လက်ဆက်သက်တော့ဟိုတကာတွေ့တဲ့တဲတဲကအမိမအဝေစားဝတ်ပေးထားတယ်။စာကြောက်ရုပ်ကြီးကိုပြောနေရပဲ။တမီးကိုအဲ့ဒီတော့ကချောင်းကြည့်ရတော့ဥဒန်ဟေးတိတယ်ဟုတ်လားတိရပါဒီနေ့လာမဲဆိုရလေတိတယ်ဒါကြောင့်အတင်းဆောင်နေတာလက်စားတဲ့တော့ဒါထောင်ချောက်တစ်ခုပဲကိုကိုကိုမကျင်းနေစီရကောင်းတာကထောင်ချောက်ထဲမှာတဲ့တဲ့တိုးဝင်မိခဲ့ခြင်းဖြစ်ပါတယ်ဥဒန်ဟေးကကြိုတင်ကြံစီထားတာပဲဒါပေါ့နင်ဦးလေးတော်ကလို့လွဲချော်လို့မဖြစ်ဘူးလေဒါကြောင့်အကုန်သေးချာစီစဉ်ထားတာဒီညာပြီးရင်တော့ငါအမေပြန်ရှင်လာနိုင်ပြီ။ဒီညာအစားပြီးဒါတော့မခွဲကြတော့ဘူးအမေရဲ့နော်။ပြောပြောဆိုဆိုသူ့အမေစီစိတ်ရောက်သွားပြန်ဖို့ပေါ်ပါရယ်။မိုးစဲနှခမ်းကိုကပ်ပြီးအပြင်းအထန်တွေးမိတယ်။ဒီလိုကြီးငါ့ကိုတတ်ဖို့စီအာရုံမရအောင်။ဘာပြောနေရင်ကောင်းမလဲ။စဉ်းစားစမ်း။ဟိုစာကြောက်ရုပ်တွေအများကြီးလှုပ်ထားတာကရော။တခုခုအတွဲချိုးတင်ကျင်စီထားတာပဲလားဟင်။အဲ့ဒါစာကြောက်ရုပ်တွေမဟုတ်ဘူး။လူတွေမကြခင်လူဖြစ်လာတော့မယ်ဟာရယ်။ငါအမေနဲ့အတူသူတို့အားလုံးအသက်ဝင်လာကြတော့မယ်။ဟိုဥဒန်ရဲ့အမေကအသက်ဝင်သေးဘူးလား။ဒါပေါ့။နင်းစီရအသက်ကိုသူတက်ပြောင်းပြီးမှအသက်ဝင်မှာပေါ့။ကဲပြောနေကြတယ်။နင်းကိုမြင်မြန်စီရင်ပင်နှလုံးသားကိုသူတက်သွင်းပေးလိုက်မှာပဲ။သူမစကားမသွားပြီးမှသိလိုက်ပါတယ်။ချက်ချင်းပြန်ပြောရတယ်။ခဏလေးနေပါဦး။သမီးနှလုံးသားကိုအဲ့ဒီတည်းထည့်လိုက်ကြနေပဲ။ဟိုစာချုပ်ရုပ်ကအသက်ရှင်လာရောလား။အေးလေ။စာကြောက်ရုပ်တွေကငိုကလေးကအသက်ရှိတယ်။နင်မသိဘူးလား။ဒါကြောင့်စာကလေးတွေကိုမောင်းထုံနိုင်တာပေါ့။သူတို့မှငါတို့လိုမလှုပ်ရှားမသွန်းလာနိုင်တာပဲရှိတယ်။စာကြောက်ရုပ်တွေကအသက်ရှိတယ်။ဘသူကပြောလဲ။ဟာ။ငါမိကပြောတာပေါ့။နင်မိရောနင်ကိုမပြောပြဘူးလား။ဒါကြောင့်စာကြောက်ရုပ်တွေကိုမဖျက်ဆီးရဘူးလို့အမေကမှားတယ်။အမေကိုတင်များတွေတတ်တော့လဲ။အမေကစာကြောက်ရုပ်စီပြေးဖက်ပြီးမှလဲကြတော့တာ။အဲ့ဒါသူ့ဝိညာဉ်ကိုစာကြောက်ရုပ်စီကိုသွင်းခဲ့တာလေ။တော်သေးရပေါ့ငါစာကြောက်ရုပ်ကိုအသက်သွင်းတဲ့ပညာရှင်ပြပိုက်ရလိုက်တော့လက်ကွေညမှာမှသွင်းရလားဟုတ်တယ်နက်ခက်ချုံနဲ့ညမှာမိုးစင်ဆက်လက်ဟန်ဆောင်ခြင်းမှာမတက်နိုင်တော့သူမအရန်ကိုတော်လို့လို့နေပါတယ်ကျမကိုဥဒန်ရင်တက်မလို့လားဟင်မတက်ပါနဲ့ကျမကိုမတက်ပါနဲ့နော်ငါမတက်ပါဘူးငါမိလို့မှာပါဟင်ရှင့်အမေဟုတ်တယ်ကဲပြောနေကြတယ်အမေကိုခေါ်လိုက်တော့မယ်ပြောပြောဆိုဆိုဥဒန်ရဲ့တယောက်ဘာတွေရုပ်ပန်နေမှမသိပါဘူးလုံရှားတန်တွေလည်းကြားရပါတယ်ခက်ခဲတဲ့အစီရင်တစ်ခုကိုစီရင်နေပုံပါပဲမျက်စိကမမြင်ရတာကြောင့်အတန်လာအစီသာနားဆင်ပြီးတော့နားထောင်နေရပါတယ်ခဏကြာမှတော့အတန်အားလုံးရုတ်တရက်ငြိမ်ကြပြီးရုတ်ကြီးတိတ်ဆိတ်လို့သွားပါတော့တယ်1မိနစ်2မိနစ်3မိနစ်ဥဒန်ရဲ့ကိုကြောက်ပြီးမှလည်းတိတ်ဆိတ်မှုကိုမခံရနိုင်အတန်တုံတုံနဲ့လမ်းခေါ်ကြည့်မိတယ်ဥဒန်ပြန်ထူးတယ်မကြရနောက်တစ်ချိန်ခုံပြီးပြန်တယ်အဲ့ဒီအချိန်မှာပဲတစုံတစ်ခုရွေရှားလာတဲ့အတန်ကိုကြားလိုက်ရပါတော့တယ်လူတယောက်လမ်းလျှောက်လာတာမျိုးမဟုတ်သူမသိတဲ့ဒသဝတ်တကောင်ကတော့လာတဲ့မျိုးလည်းမဟုတ်အခုရွေရှားလာတဲ့ကဘာနဲ့ကိုမှမတူလူတစ်ခုလုံးတုံတုံရင်ရင်ဖြစ်လာမိတယ်အရှင်အင်အားတစ်ခုကယုတ်ကြီးကြီးဆိုးလိုက်တယ်လို့ထင်ရပါတယ်အွန်လိုင်းကြည့်မိမယ်လေပါဇက်ကအတန်မထက်နိုင်အမတ်တင်ညာတွေတစုံတစ်ခုကိုချက်ချင်းတတိယသွားမိတယ်ဒါဟိုလေးကကိုရောင်ကြီးတဲ့မှာငါပိတ်မိနေတော့ကကြာရတဲ့ရွေရှားတံမျိုးပဲအတန်ကြီးကတရွေ့ရွေ့ဆက်ပြီးလာနေစေဖြစ်ပါတယ်နီးလာလေလေပိုပြီးကြဲကြဲလောင်လောင်ကြားလေလေသိကြပါတယ်ဒါဘလို့မှလူတယောက်လှူရှားလာတံမျိုးမဟုတ်ဆက်လာရင်မှအတန်ရှင်မှာမိုးစံရဲ့ရှီတက်တဲ့အယောက်မှာရက်တင်လိုက်ပါတော့တယ်အဝေကြီးစီးထားတဲ့အောက်မှာအတင်းအားယူပြီးကြည့်တယ်မမဲတရံကြီးလိုလိုမြင်ရတယ်လို့ပါပဲမိုးစံတကူလုံးဇိုးချူတွေပြန်နေလိုက်တာရွှဲနေလို့နေပါတယ်။အဲ့ဟာကြီးကဘာလို့ငါရှိတဲ့ရောက်နေရလဲ။ငါ့ကိုဘာလို့မလို့လဲ။ငါနားမလာနဲ့။တော်။အခုံးမောင်းများစွာစိတ်ကပြောနေပြီမလဲ။အတန်တော့တစ်ဆက်မှထွက်မလာ။
ဒီချိန်လေးတတင်ကားကဘဝတစ်ခုလုံးစာမြကြာမြင့်တယ်လို့ထင်ရပါတယ်။သူမရှိတဲ့တဲ့ရဲ့နေရာမှာအဲ့ဒီအရာကသူမရင်မဲစီကိုလဲလန်းလိုက်ပါတယ်။အထီးတွေတစ်ခုကိုရှာလိုက်တယ်။ပထမမာချိုချိုအထီးတွေနောက်ချက်ချင်းပဲလူတယောက်ရဲ့လက်တစ်ဖက်ဖြစ်သွားပါတယ်။လက်မှာဦးတန်ဟေးလိုမမချိုချိုယောက်ျားကြီးလက်မဟုတ်။မိန်းမကြောက်ရဲ့ပျော့ပျော့ပြောင်ပြောင်လက်တစ်ဖက်ကသူမရင်ဘက်ကိုလာရောက်ထိထွေတဲ့အခါမိုးစံမှာငဲတဲ့ပေါင်းအိုရင်းနဲ့မိန်မျောလဲကျသွားပါတော့တယ်။သူမပြန်တတိရလာတဲ့အခါမျက်စိရှိမှစီးနောင်ထားတဲ့အဝတ်တွေဖယ်ရှားပြီးဖြစ်နေစေ။မျက်စိဖွင့်ကြည့်ရောအနားမှာဖိုးဖိုးပွားပွားနဲ့တကွလူတွေအများကြီးရောက်နေကြတာကိုတွေ့ရတယ်။ယူနယ်ကသူမနှဘေးမှာရက်ပြီးတော့သူမရှင်ဘက်ပေါ်လက်ကလေးတစ်ဖက်တင်ထားပါတယ်။သမီးတတိရလာပြီလား။မကြောက်နဲ့ရောနော်။အားလုံးရှင်းသွားပြီ။ဖိုးဖိုးကနှစ်သိမ့်ပါတယ်။ဘဝကမျက်ရည်လဲရင်နဲ့အမလီငါမီးလေးမသေးတော့မပြောက်ကော။ဦးတဲ့ရောရင်ထွက်ပြေးသွားရည်ရဲတွေရောလူတွေရောပေါင်းမိလိုက်ရှာနေကြတယ်မကြပါဘူးမိမှာပါဒါပေမဲ့အသက်ရှင်လျက်တော့ဖမ်းမမိခဲ့ကြပါဘူးအပြင်းအထန်ခုခံတာကြောင့်လက်လွန်သေးဆုံးသွားကြောင်သိရတယ်မိုးစံကသူမကြုံတွေ့ရတဲ့ကြောက်စရာအဖြစ်ဆိုကိုအဖိုးကိုပြောပြဖြစ်တယ်ဒီတငယ်ဟာအဖိုးတင်တာတဲ့စိတ်ယူပုတ်သွားတာပဲပညာကလည်းမတက်တော့သူမိဘပြောစကားကိုစိတ်မှာအသေးဆွဲခဲ့ရန်တူတယ်ကွတို့ရောက်မှနေကြတော့လူကြီးတွေကစာကြောက်ရုပ်တွေကိုမဖြည့်စည်းအောင်စာကြုံမှာအသက်ရှိတယ်။ဘာညာပြောထားမှာပေါ့။အဲ့ဒါကိုအသေးဆွဲမဲ့ထားရင်တူတယ်။ဒီကြားရဲ့ဓမြတွေတက်လို့သူ့မိသေရောလဲစာကြုံထားမှာတည်ရန်တူပါတယ်။ဒီသွေးတဲ့ရေရဲ့မြင်ကွင်းကိုလည်းလူမမဲလေးမှမြင်လိုက်ရတော့ထင်မိချင်ရတင်ပြီးစိတ်ဥပေါ်တော်ရနေမှာ။သူ့မှာပရပိုက်တစ်ခုရထားရဲ့လဲပြောသေးတယ်ဖိုးဖိုးရဲ့။စာကြုံကိုအသက်သွင်းတဲ့ပညာတွေပါတယ်ဆိုလား။ဒီပရပိုက်ကိုပြောတာထင်ပါတယ်ကွာ။ဖိုးဖိုးကတဝက်တစ်ပြက်မီးကျွမ်းနေတဲ့ပရပိုက်တစ်ခုကိုယူလာပြပါတယ်။ဟဲ့ဖိုးဖိုးဘယ်ရရလဲသမီးကိုခဲ့ရင်တန်အိတ်တွေကရတာလေဘဘိုးတို့ကမီးတုပ်တွေနဲ့လာကြတာမို့ရုံရင်ဆန်ခဲ့ကြမှာမီးလောင်သွားတယ်ကွယ်နည်းနည်းလေးကျန်တဲ့အပိုင်းစားတွေ့လို့ဘာများလဲဆိုပြီးကောက်လာတာအဲ့ဒီမှာဘာတွေရွေးကြတော့နည်းနည်းလေးပဲဖက်လို့ရတယ်ရှေးကြတဲ့ဘာသာစကားတစ်မျိုးနဲ့ရေးတာရင်တူတယ်ကွယ်ဘဘိုးတို့ဖက်မရပါဘူးကွယ်မီးလောင်သွားတဲ့အစိအပိုင်းမှာရောဘာတွေပေါက်သွားလိမ့်မှာမသိရနော်ဒီလိုနေမှာပေါ့သမီးရဲ့တဲကစိမမန်တော့မှာတော့ဒူးဒူးဆက်ဆက်ပရပိုက်တစ်ခုရတဲ့အခါသူထင်ကျင်တယ်လို့ထင်တော့အနေမှာပေါ့အဲ့ဒီတော့ကလေသမီးရင်ဘက်ဘောကိုလက်တစ်ခုယောက်လာတယ်မိမလက်လိုပဲဟုတ်လားဘိုးဘိုးတို့ရောက်တော့တဲထဲမှာသမီးနဲ့တန်းကြီးပဲတွေ့ပါတယ်အခြားသူမရှိပါဘူးကွလက်အမီမေးသွားတော့ထင်ကျင်တယ်လို့ထင်မိရတယ်တွေ့ပါတယ်ကွကဲညီတော်အတော်နဲ့နေပြီအဲ့တော့နော်သမီးမနဲ့လည်းရင်အားလုံးမေးပြီးတော့သမီးအင်းတဲ့အားတင်းနဲ့နိုးလာမှာပါလာခွေညာကအဖြစ်တွေကိုဟောရီလာခွေညာမှာပဲထားခဲ့ကြရအောင်လားကွယ်ဘိုးပြောသလိုပဲနောက်တနေ့မိုးလင်းတဲ့အခါအားလုံးရှင်းလင်းနေရကိုတွေ့ရတယ်။သူမတို့ channel မှာရှိစာကြောက်ရုပ်တွေအားလုံးမီးလောင်ကျွမ်းပြီးဖြစ်နေရကိုတွေ့ရခြင်းပါ။ညာလူတွေဆိုပြီးသမီးကိုလာခဲ့ကြတော့မီးတုပ်တွေကင်လာကြတယ်။အဲ့ဒီကနေလောင်လာတာထင်ပါရဲ့။ဘိုးဘကမှတ်ချက်ပြုတော့စာကြောက်ရုပ်တွေကြီးဘာလို့ကွက်လောင်ရရတော့ဆိုပြီးတော့ရေရုံးမိပါတယ်။ဘိုးဘကဆက်ပြီးတော့ဒီနားမှာမီးလောင်လွေတာဆိုတော့ကောက်ရိုးကြောက်တွေနဲ့လှုပ်ထားတဲ့အဲဒီစာကြောက်ရုပ်တွေပဲရှိတာပဲ။ဒါမှမဟုတ်ရင်လေတန်ဟိတ်ပဲရှူသွားခဲ့ရလား။ဒီလောက်ထပ်ပြေးခဲ့ရတဲ့သူကဘလို့မီးရှို့နိုင်မလဲလို့တင်းမိပေးမလဲ။စောရကမတက်မီတော့မိတို့ပဲဆိုစေဒီအချောင်းရံမှာသူမမတီးပဲထားလိုက်တဲ့ပုံစံတဘုတ်အဖြစ်တသက်သာတီးရှိသွားတော့မယ်ဖြစ်ပါတယ်။ယူနယ်ကသာတူတူတိတိမေးကြည့်မိတယ်။နင်ငါရှိမဲ့ပေါ်လက်လာတင်တာငါသတိရလာမှလား။မင်းမသွားခင်ကလေးကလားယင်။ဟဲ့ငါတို့ကနေမေသွားမှတဲတဲ့ယောက်ကြလေ။နေဖိုးတွေပြန်ခေါ်ပြီးငါတို့လာလို့တင်းနာအယောက်ငဲတဲ့ပေါင်နေတစ်ချက်អော်လိုက်တယ်ကြားတာပဲတို့တွေစိတ်ပူသွားပြီးအ мян ဝင်းကြတော့နင်းကမေ့နေပြီအဲ့ဒီတော့ငါရှိမှဘသူရှိလဲဘသူမှမရှိဘူးဟိုစာရောက်ရုပ်ကြီးရောမရှိဘူးလားဟင်မရှိဘူးနဲ့တူတယ်ဟာမမှန်မိတော့ဘူးကအဲ့ဒီတော့ငါရှုပ်ထွေးနေရပဲသူမသတိလေးအပြီးယူနဲ့လက်လာတင်တာကိုပဲထင်းရောင်ဝိုးတော့ကနဲ့အတွေးတွေရှုပ်သွားမိသလားမပြောတတ်ပါဘူးဘလို့ပဲဖြစ်ဖြစ်အဲ့ဒီအချောင်းရတွေကလည်းသူမမတွေ့ပဲထလိုက်တဲ့ပုံစံတစ်ပုတ်အဖြစ်တသက်သာပါဝင်တော်တော့မယ်ဖြစ်ပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာဒီဆက်လက်လေးကတော့ဒီလောက်နဲ့ပဲအဆုံးသတ်တော့ပါတယ်ခင်ဗျာ။အာဘီနာဆင်ကြတဲ့စောင်းလေးမြတ်ရဲ့အသင် channel ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။